အညီရောပါတီရီဗော်လူရှင်းဖြောက်ပြပွဲကဒီ2019အတွက်နှစ်ပွဲရှိပါတယ်။ဒါမဲ့နိုဗ ెంబ ာလ2ရက်နေ့မှာမန္တလေးမှာပြလို့ကျင်းပမှာဖြစ်ပြီးတော့နိုဗ ెంబ ာလ30ရက်နေ့ကျရင်စင်ကာပူကပ်ပီတောသီယေတာမှာပြလို့ကျင်းပမှာဖြစ်ပါတယ်။ဆိုတော့မန္တလေးမှာကျရင်မင်္ဂလာမန္တလေးကားပါကင် area မှာဖြစ်ပြီးတော့ရှိုးကတော့7နာရီအတိမှဆက်မှာဖြစ်တဲ့အတွက်9နာရီထိုးရရလာရောက်ပြီးတော့ပိတ်သက်တည်းအားပေးစီချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ညီတို့zone ABC ကစီကိုနေတော့စီနံပါတ်တွေနဲ့မဟုတ်ဘူးအစောလာတဲ့သူကအစောနေရရမှာဖြစ်တဲ့အတွက်ပေါ့နော်ဒီအားလုံးအစဉ်ပြေပြေနဲ့ live ကြည့်နိုင်ဖို့အတွက်9နာရီလောက်တည်းကလာရောက်ပြီးတော့အပိတ်စီချင်ပါတယ် Capital Theater မှာလည်းထုံးစံတိုင်းမှာပဲ9နာရီပဲဆက်ပေါ်ဖြစ်ပါတယ်9နာရီလောက်တည်းကလာရောက်ပြီးတော့9နာရီလောက်ပါ9နာရီဆိုင်နေနေရဲ့ schedule ကတော့2နာရီအတိပါဖြောပြေတဲ့က2နာရီအတိဖြစ်တဲ့အတွက်10နာရီမှပြီးပါတယ်သချင်းအားလုံးပေါင်း28ပုတ်ဆိုပါမယ်ဆိုဘူးသမ ्या တကူတော့ဖြောပြပွဲရာဒီတစ်ခေါက်ဆိုမဲ့တချင်းပုံရအများဆုံးပါတီကန်တော်တွေကတချင်း၅ဘုတ်လောက်ပါပါတယ်အစ်စ်၅ဘုတ်လောက်ဆိုမဲ့အဟောင်းတွေကတော့ကျွန်내ဆိုမဲ့ပေါ့နော်ဒါပေမဲ့အဲ့ဒီမှာထူးခြားစွာနေလဲအပုံ20လောက်ကမှာဆိုအပုံ20လောက်ကိုကပါကပါမယ်နောက်ကျွန်내တချင်းရှစ်ပုတ်ပို့ပို့လောက်ဆိုတော့မီတို့ဆိုနေပါတော့ဟုတ်ဟုတ်ဆက်ရှင်မနစ်ကဆိုရင်2ရက်လောက်ရတာကနည်းတော့ challenge ဖြစ်ခဲ့တယ်နှစ်ရက်ကိုစုနိုင်ပါမှာ။နှစ်ရက်တည်းအရှိမရီဟာဆာနှစ်ရက်ရှိရအတွက် total 4ရက်ကိုလို့စုခဲ့ရတယ်။အာဆက်မနာကောင်းခဲ့တယ်ပေါ့နော်။ဆိုတော့ဒီနှစ်မှာဘာကို challenge လုပ်ကောင်းလဲလို့စဉ်းစားရခါကျတော့ထင်ကုန်မှာရှိတဲ့ညီမပြိတ်သက်တွေအများကြီးရှိတယ်။သူတို့ကိုတကယ်အခုလိုမျိုးအာဒီတို့အသေးချာပြင်ဆင်လာခဲ့တဲ့ပွဲပေါ့နော် prepare လုပ်ထားတဲ့ပွဲတစ်ပွဲကိုပြိတ်သက်ကိုပြကြတယ်။ဒါကြောင့်မို့လို့ဒီ set up ကိုဒီ fully set up လုပ်ထားတဲ့ဟာအတိုင်းညီတို့တွားရခေါ်ပြီးမှဖြစ်တဲ့အတွက်အာနီရိုကစူးစမ်းမှာနီရိုရဲ့တာဝန်ပေါ့နော်။ကျန်တဲ့ကိစ္စကတော့ကံပေါ့။ကျန်တဲ့ကိစ္စကတော့ကံလို့ပဲနေအမြဲတက်မှတ်ထားတယ်။အဲ့ plus stress တွေမှဖြစ်ဘူး။အဲ့နေရတမျိုးပဲခံစားရတာလေ။ဆိုတော့အင်းလေးရဲ့ရေပြင်ပေါ်မှာဆောက်ထားတဲ့အဆောက်အဦပေါ်မှာစုပင်းရတယ်။နောက်ပြီးတော့အင်းလေးကလေရလေတိုက်နေတယ်ဆိုတော့လေဟိုခံစားမှုကတော့အဲမပြောပြတတ်အောင်ပါပဲ။သူကလေပေါ်ကနေပြီးတော့အားပေးရတဲ့ခါကျတော့နီရိုတို့အထူးဆန်းဖြစ်တယ်ပေါ့နော်။ဒါပေမဲ့တော့ဟိုမြေပြင်မှာအမြေပြင်အနေထားမှာအားပေးတဲ့ပြဿနာတွေလိုပဲသူကပူရောခုံနေတယ်ကောင်းခုံနေတယ်သူတို့တက်ကတော့လေပေါ်မှာအားပေးတာတချင်းဆိုတာခုံတာတော့ used to ဖြစ်နေပါပြီဒီတစ်ခေါက်ညီညီတို့သွားထားတဲ့ Party Revolution Show ရဲ့ပုံစံပေါ့ style ကြတော့ team work ကိုဟို team work ကိုအားကိုးပြီးတော့သွားထားတာပါညီညီ oxygen secret pieces sauce and nine crystal harmony ဒီ၅ဖွဲ့ဒီဘလောက်ဒီ team work ကောင်းလဲဆိုတဲ့ဟာနဲ့ညီတို့သွားထားတယ်ဂျားရဲကအဝတ်စားလဲမဲ့ interview အားလုံးကိုလည်းနှစ်လလောက်တည်းကကြိုတင်ပြီးရိုက်ကူးထားရတယ်။ဗီဒီယိုရိုက်ကူးမှုတွေအကြိုက်ပြုလုပ်ခဲ့ရတယ်။ဒီ show ကိုပြင်ဆင်တာဆို6လကျော်ပြီ။အကတိုက်တာဆို3လကျော်ပြီ။တစ်ချင်းတိုက်ပြီးသွားတာလည်း2လကျော်လောက်ရှိပြီပေါ့နော်။ဆိုတော့ဟိုအနီရိုးဘက်ကတော့ပြင်ဆင်မှုကတော့အားလုံးတော့ ready ဖြစ်နေပြီပေါ့နော်။ဒါပေမဲ့အမားရင်းတော့မဖြစ်လာနိုင်ဘူးတော့ပြောနိုင်ရောလေနော်။ကျွန်တော်ကံမမှုတည်ရဲ့မဖြစ်ပါစေလို့တော့ဆုတောင်းနေ။အကောင်းဆုံးတော့ပြင်ဆင်ထားပြီပါပြီ။ကျမရေးတော့လားဒီ show web တော့ကနေဒီကနံပါတ်1ကျမ်းမာဘုံပဲဖြူဆိုင်တယ်ဘာဖြစ်လဲဆိုတော့အာ November မှာဆိုရမယ်နည်းနည်းအေးတဲ့ຢာလေးဖြစ်တယ် outdoor area မှာဆိုရင်မန္တလေးနည်းနည်းလေးအေးနိုင်တယ်ဒါကြောင့်မို့လို့ကျမရေးကောင်းဖို့ပဲဒီဖြူဆိုင်တယ်ပြီးခဲ့တဲ့နှစ်တည်းဟာဆိုနေနေအရန် overload ဖြစ်သွားတယ်အလုပ်လုပ်တာ overload ဖြစ်ပြီးတော့ဟိုစိတ်နည်းနည်းပေါ့ဘာမလဲစိတ်ရောလူရောပင်ပန်းနေတယ်ပေါ့နော်ဒီနှစ်ကတော့လူရောစိတ်ရောအာကျမ်းမာကြိုးစားရတယ်ကြိုးစားနေနေတာအရန်ကြီးstress အရန်များပြီးတော့အမစာအရန်လောက်တာတော့အကအရန်တိုက်လိုက်တာတော့အဲ့ဒါမျိုးတော့နည်းနည်းမလုပ်ဘူးအတန်ဆွေနဲ့တက်နေဆိုနည်းနည်းချွေတာနည်းနည်းတော့ကတော့နည်းနည်း show ပွဲမှာတကူတော့ဖြောပြပွဲပေါ့အတိတ်ကတော့တခြား show ပွဲတော့နည်းမပြောလို့ပါဘူးတကူတော့ဖြောလို့ရဲမှာအတိတ်ကနည်းနည်းကတချင်းနေအများကြီးကရတယ်ကပြပြီးဖြောပြရတယ်နောက်ပြီးတော့နည်း blocking နေမှတ်ရတယ်မှတ်ရတဲ့ခါကျတော့နည်းနည်းပိတ်သက်တွေကတည်တယ်နည်းတို့အဲဒီ fancy ပေးတာတို့စင်မော်တက်တာတို့စသဖြင့်နည်းနည်းတို့ကပွဲအားလုံးပြီးသွားတဲ့ခါမှာအကုန်လုံးလက်ခံပေးတယ်တပုံရိုက်ပေးတယ်လက်ခံပေးရပေါ့နော်ဆိုတော့အဲ့လိုအနေထားမျိုးနှစ်တိုင်းရှိခဲ့တယ်ဆိုတာလေကိုရောပိတ်သက်တွေတည်ထားပြီးသားဖြစ်တဲ့အတွက်အဲ့ဒါလေးတော့မြတ်တိုင်ကြိုပြီးရက်ခံကြပါတယ်နည်းနည်းတချင်းဆိုတဲ့ခါမှာအဲကရတဲ့အပုတ်တွေကပို့ပြီးတော့ပို့ဆိုးတာပေါ့နော်အဲရှေ့ထွက်ပြီးတော့ fancy ယူလို့မရတဲ့ဟာမျိုးလေးတွေလည်းဖြစ်နိုင်တဲ့အတွက်ကြိုပြီးမြတ်တိုင်ခံအဲဒီနေ့မန္တလေးမှာတခါမှအဲ့လိုမျိုးတကောရောဖြောပြပွဲမလုပ်ဘူးတဲ့ခါကြတော့လေရင်ရမ်းကုန်တယ်နှစ်နှစ်ရှိပြီရန်ကုန်မှာလုပ်ခဲ့တယ်ဆိုတော့ဒီနှစ်ကတော့တည်ကြတယ်တနင်္လာတော့သွားတင်နေပြီဆိုတော့မန္တလေးကိုသွားလိုက်တယ်အဲနောက်တစ်ခါကကြတော့ဒီစင်ကိုသွားလိုက်တယ်ပေါ့နော်စင်ကိုမှာရှိရမြန်မာဒီမြန်မာ community အတွက်နေသွားပြီးချင်းနေဆိုပေးချင်တယ်စင်ကိုနဲ့မန္တလေးနဲ့တချင်းအတူတူပဲလားဆိုတော့
กวดตีไม่ถูกใช่กวดตีก็ไม่ถูกดีอะไรบางเซสชันเนี่ยมาสุดทั้งเช่นเอ็มยังเลยลงตัวไว้ใช่ก็รู้สึกซึ่งว่าจะรอตัวนู้นทำชนะตัวเซตตัดชีกันรู้สึกตัวเนี่ยอันนี้เนี่ยทุกทีนี่จะดูมาหกดอลลี่มันนั่นเลยช่วยเว้นมาเราบริษัทที่จ้างพวกนี้จะมาตัดเช่นนี้เลยป่าไหมบริษัทจ้างทำไปตัดเช่นนี้ป่าไหมแต่แม้ท้องแต่ใดมันตัดเช่นนี้ก็รู้เลยမျိုးစုံတွေဆက်ထားပြီးတော့မျိုးစုံတွေဒီ arrangement လုပ်ထားမယ်ဆိုတော့စောင့်ကြည့်ပြီးစီချင်တယ်။နောက်ဆုံးပိုင်းမှာရေခုံအောင်မဲ့တခြင်းတစ်ပုဒ်ရှိတယ်။အဲ့ဒါကနင်းနီးရဲ့ဟိုမပါမဖြစ်တခြင်းတစ်ပုဒ်ကိုဒီ remix version လုပ်ထားတယ်။အဲ့ဒါကိုတိတ်မကြခင်မှာ choose မှာတင်ပေးပါမယ်။